အားလုံးမင်္ဂလာပါဒီနေ့ဒီ group conversation လေးတစ်ခုလုပ်ကြည့်ကြမယ်အရှိ tutorial မှာ tutorial စစ်မှာတော့ဘာလုပ်ခဲ့လဲဆိုရင် story လုပ်ခဲ့တယ်အဲ့မှာတယောက်နဲ့တယောက်စကားပြောတာကိုအခြေအနေထည့်ပြီးစဉ်းစားခဲ့ရတယ်အခုဒီချိန်ကဘာကို broadcast ကိုတုံးပြီးတော့ group conversation လုပ်ကြည့်မယ်စကားကိုအုပ်စုဖွဲ့ပြီးပြောကြည့်မယ်ပေါ့နော် okay broadcast ဆိုတာဘာလဲ broadcast ဆိုတာအသံလွှင့်တာတော့ဘာနဲ့တူလဲဆိုရင် radio တွေ television တွေနဲ့တူတူပဲ okay အဲ့တော့ radio ဆိုတာအသံလွှင့်လိုက်တယ်ဖမ်းပြီးနောက်ထောင်တဲ့လူတွေအများကြီး okay အဲ့လိုပဲ radio ဒီ broadcast ကဒီ sender တယောက်တည်း receiver အများကြီးပေါ့နော်အဲ့တော့ဒီချိန်မှာနမူနာ download လုပ်ထားတာရှိတယ်ဒီလိုပုံစံလေးပေါ့ okay ဒီလိုမျိုးဒါ broadcast ဆိုတာဒီအသံလွှင့်တာပေါ့နော်ဒီအားဆို sender ဒီပို့လိုက် broadcast လုပ်လိုက်တာတယောက်တည်း receiver ကဒီမှာအများဒီမှာ4ယောက်လောက်ရှိတယ်ဒါဆိုရင်တယောက်ကလွှင့်ပြီးတော့ဖမ်းတဲ့လူက4ယောက်ပေါ့နော် okay အဲ့တော့ဒီအခု broadcast ကိုလုပ်ကြည့်ကြအောင်အဲ့ broadcast ဆိုတာကိုဒီမှာပေါ့နော်ဟာလေးအဲ့ဒါလေးကိုသုံးကြည့်မယ်သုံးမယ်ဆိုလို့ရှိရင်ဒီမှာအဲ့တော့ဒီအရင်ဆုံးကြောင်လေးကိုအရင်စကားပြောခိုင်းလိုက်အဲ့တော့အခုဒီ broadcast ကကြတော့ခုနလိုမျိုးဒီအတန်လွှင့်လိုက်တာဆိုတော့ဒီကြောင်လေးကနေပြီးတော့အတန်လွှင့်လိုက်ပြီဆိုလို့ရှိရင် broadcast လုပ်လိုက်ပြီဆိုလို့ရှိရင်ဒီခွေးရောခြင်သေးရောကတပြိုင်နက်တည်းဖမ်းလို့ရသလိုတကောင်ချင်းစီလည်းဖမ်းလို့ရတယ်တကောင်ချင်းစီလည်း receive လုပ်လို့ရတယ် okay เนาะအဲ့တော့အခုကဒီ group conversation လုပ်မှာဆိုတဲ့အတွက်ကြောင့်ဒီတကောင်ပြီးမှတကောင်ပြောပါဦးဒီကြောင်လေးပြီးမှခွေးပြီးမှချင်းတီပြောမယ်ဒီတပြိုင်နက်တည်းမပြောဘူးပေါ့နော်ဒီကောင်ကချင်းကတပြိုင်နက်တည်းပြောတဲ့ game မလုပ်ဘူးအဲ့တော့တပြိုင်နက်တည်းပြောချင်လည်းရတယ် okay အဲ့တော့အခုဒီဟာလေးလုပ်ကြည့်အောင်လုပ်ကြည့်မယ်ဆိုရင်လုပ်တဲ့မှာ say hello ပေါ့နော် okay အဲ့တော့ဒီဟာလေးကြောင်လေး say ဒါ default ကတော့ hello ကြီးဖြစ်နေပါတော့အဲ့တော့ဒီမှာနာမည်လေးတွေပေးလိုက်မယ်အရင်ဆုံးနာမည်ရင်ပေးလိုက်အောင်ဒီကြောင်လေးနာမည်ပေးခြင်းဒီမှာ kitty လို့ရေးလိုက်အောင် kitty ပါ kitty ဒါ puppy ပေါ့သူခွေးနာမည်ပေးလိုက် puppy ပါ puppy ဒီ lion ခြေသေးရတော့ခြေသေးနာမည်ထားခဲ့ okay အဲ့ဆိုလို့ရှိရင်ဒီမှာsay သူဘာပြောမလဲ hello I'm kitty ဆိုပြောတယ်သူနာမည် kitty ပါဆို I'm kitty nice to meet you okay nice to meet you လို့ပြောလိုက်ပြောပြီးတော့အနေနဲ့သူကဘာလုပ်လိုက်မလဲဆိုရင်ဒီမှာဒီ advanced ထဲမှာဒီမှာ broadcast ဆိုတာရှိ broadcast သူကလွှင့်လိုက်မယ်ဒီနားမှာ message ဒီနားမှာဒီလွှင့်လိုက်မယ့်နာမည်ပေါ့နော်ဘာနာမည်နဲ့လွှင့်လိုက်မှာလဲအဲ့ဒါကိုကြိုက်တာပေးလိုက်လို့ရတယ်ဥပမာခုကဒီကျတော့ဒီ group conversation လုပ်နေတာဆိုတော့ get ကြောင်စကားပြောပြီးသွားပြီဆိုပြီးချင်း get finish လို့ရေးလိုက်တော့ finish 1 okay catch finish 1ဆိုပြီးချင်းရေးခဲ့လိုက်အဲဒါဒီမှာ catch finish 1ဆိုတဲ့နာမည်နဲ့လွှင့်လိုက်လို့ရှိရင်ဒီချင်းသေးရောခွေးရောကနှစ်ခုလုံးစီကိုရောက်မှာအဲတော့တဲ့ကောင်ကလက်ခံနိုင်လို့ရတယ်အဲတော့ခွေးရလက်ခံနိုင်ရတယ်ချင်းသေးရလက်ခံနိုင်လို့ရတယ်ဒါမှမဟုတ်နှစ်ကောင်လုံးတစ်ပြိုင်တည်းလက်ခံနိုင်ရတယ်အဲတော့လက်ခံမယ်ဆိုလို့ရှိရင်ခွေးကိုသွားမယ်ခွေးကိုသွားမယ်ဆိုတော့ one and receive ဆိုတဲ့ဟာယူလိုက်မယ်အဲ့တော့ဒီနားမှာလောဆယ် catch finish 1ပဲရှိနေသေးတယ်များလာရင်ဒီနားမှာတန်းစီလာလိမ့်မယ်နော်အဲ catch finish 1အဲ့တော့ကြောင်ကခုနကဒီကြောင်ဘက်ကစကားပြောလိုက်တာ catch finish 1ဆိုတဲ့နာမည်နဲ့လွှင့်လိုက်တာကိုခွေးကလက်ခံလိုက်တယ်ခွေးကလက်ခံလိုက်ပြီးခွေးကဘာပြောမလဲသူလည်းစကားအခု group conversation လုပ်နေတာဆိုခွေးလည်းစကားပြောပါပေါ့ hi and I'm puppy one puppy nice to meet you too okay သူပြောပြီပေါ့နော်ပြီးရင်တခါဒီဘက်က nice to meet you ပြီးနောက်ကထပ်ပြောမယ်ဟိုဘက်ကချင်းသေးကြီးကထပ်ပြီးရောမိတ်ဆက်လိုက်မယ် this is lion okay this is lion ဆိုပြီးပြောခဲ့မယ်အဲဆိုရင်ဒီမှာ clip ချက်နေကြအောင်ဒီမှာ kitty ပြောလိုက်တယ်သူကပြောပြီ this is lion okay အဲဆိုရင်ဒီဒါပြီးသွားပြီပေါ့နော်ပြီးရင်ချင်းသေးပြောခြင်းတယ်ချင်းသေးကကြောင်ပြီးမှပြောကြောင်ကလွှင့်လိုက်တာကိုလက်ခံပြီးပြောလိုက်ရရတယ်ခွေးပြီးမှပြောလိုက်ရတယ်အဲ့တော့အခုကဒီချာ group conversation လုပ်ချင်တာဆိုတော့ဒီတယောက်လက်စီပြောခိုင်းမှာပေါ့နော်ကြောင်ပြီးမှခွေးပြီးမှချင်းသေးပြောခိုင်းမှာဆိုတဲ့ကြောင့်ခွေးကိုလည်း broadcast လုပ်ခိုင်းလိုက်မယ်ခွေးကို broadcast လုပ်ခိုင်းလိုက်မယ် okay ခွေးကိုလည်းဒီမှာ new message dot finish
dot finish ဆိုပြီးတော့အကျယ် dot finish 1ဆိုရေးခဲ့လိုက်တယ်အဲ့ဒါခွေးပြီးသွားပြီလို့ပြောခဲ့အဲ့ဒါခွေးစကားဒီမှာ dot finish 1ဆိုတဲ့နာမည်နဲ့ဒီခွေးဘက်ကနေ broadcast လုပ်လိုက်တယ်အဲ့ဒါခွေးက broadcast လုပ်လိုက်တာကိုကြောင်ကပဲဖန်ခွေးကပဲဖန်ရတယ်အောင်မအောင်ချင်းသေးကပဲဖန်ရတယ်ပေါ့နော်ဒါချင်းသေးကဖန်တယ် one and repeat ဒီမှာယူလို့ရတယ် dot finish 1 dot finish 1ယူလိုက်ရတယ်ကြောင် cat finish 1ယူလိုက်ရတယ်အဲ့တော့ dot finish 1ခွေးပြီးမှပြောချင်တာဆို dot finish 1ယူလိုက်မယ်ယူပြီးလို့ရှိရင်ဒီမှာပြန်ပြောပေါ့နော်လို့ထဲမှာဒီဘာပြောမလဲဆိုတော့ I'm line ဆိုပြောလိုက်မယ် nice to meet you okay nice to meet you ပြောလိုက်ပြီဆိုလို့ချင်းဒီမှာ click ပြန်နေကြည့်မယ်အဲ့ဒါဒီမှာကြောင်လေးပြောတယ်ကြောင်ပြောလိုက်တာကိုခွေးကဖမ်းလိုက်တယ်ခွေးကပြန်ပြောတယ်ခွေးပြောပြီးတာကိုလွှင့်လိုက်တာကိုချင်းသေးရဖမ်းတယ်ချင်းသေးလည်းပြန်ပြောတယ်โอเคချင်းသေးပြောပြီးကြောင်ပြောခြင်းနေရတယ်ကြောင်ပြောခြင်းလို့ရှိရင်ဒီ control ထဲမှာခုန advanced ထဲမှာခုနဒီ broadcast ဆိုတာရှိတယ်ဒီမှာနာမည်တစ်ခုတက်ပေးလိုက်ပါဦး new message အခု line ပြောပြီးပါဆို line finish 1ဆိုပြောလိုက်โอเคဒါ line finish ပြီးသွားရင်အဲ့တော့ချင်းသေးက broadcast လုပ်လိုက်ပြီးဆိုခွေးရောကြောင်ကဖမ်းလို့ရအဲ့ကြိုက်တဲ့ကောင်ဖမ်းလို့ရအဲ့တော့ဘယ်လိုပြောမလဲကြောင်ပြောခြင်းတယ်ဆိုလို့ရှိရင်ဒီထဲမှာ one and repeat line finish ဒီချင်းလေးပြောပြီးမှသူပြောခြင်းတယ်ဆိုလို့ရှိရင် line finish ဒီ say how are you what how are you like how are you okay ဆက်ချက်လို့ကြည့်ဒါဆိုလို့ရှိရင်ဒါတယောက်ပြီးမှတယောက်ပြောနေတာပေါ့နော် group conversation ပြောတဲ့ကြောင့်အရှိကပြောရတဲ့ story မှာလည်းဒီလိုမျိုး broadcast ကိုသုံးလို့ရတယ်ဒါပေမဲ့ story မှာကျတော့ဘာထည့်စဉ်းစားပါဆိုတော့အချိန်ကိုထည့်စဉ်းစားတော့အချိန်ကြီးထည့်တွက်ကဘယ်လောက်ပဲနဲ့ second ဘယ်လိုကြာလဲဆိုထည့်တွက်ခဲ့ရပါတော့ဒီ broadcast ကတွက်စရာမလိုတော့ဒီလိုပုံစံဆိုလေတစ်ကောင်ပြီးမှတစ်ကောင်ပြောဒီတယောက်ပြီးမှဒီတယောက်ပြီးမှဒီတယောက်ပြီးမှဒီတယောက်ပြောနှစ်အောင်လုံးတစ်ပြိုင်တည်းပြောခြင်းလည်းရတယ်နှစ်အောင်လုံးတစ်ပြိုင်တည်းပြောခြင်းလည်းဆိုလို့ရှိရင်ခုန cat finish မှာလွှင့်လိုက်တယ်သူကလည်းလက်ခံမယ်လို့ရတယ်အခုဒီမှာခွေးက cat finish မှာလက်ခံတာအဲ့ဆိုရတယ်ချင်းသေးကလည်း cat finish မှာလက်ခံလိုက်ရတယ်လက်ခံလိုက်လို့ဆိုနှစ်အောင်လုံးပြောနေဒီမှာချင်းနှစ်အောင်လုံးတစ်ပြိုင်တည်းပြောโอเคအဲ့ဆိုရင်တော့ဒီလောက်ဆိုတော့နားလည်မယ်ထင်တယ်အဲ့တော့ဒီဟာလေးကိုဒါနမူနာကြည့်ပြီးတော့ဒီ conversation တော့ group conversation စကားပြောတဲ့ပုံစံလေးတွေအများကြီးလုပ်ကြည့်ကြပါအားလုံးကျေးဇူးတင်ပါတယ်